လွန်ခဲ့တဲ့2015ခုနှစ်ဩဂုတ်လ12ရက်ညတကောင်ရှမ်းမှာလုံခြုံရေးအဖွဲ့အင်အားနဲ့ပါတီဌာနချုပ်ရှုံးကိုစီးနှင်ပြီးအာဏာသိမ်းပွဲဖြစ်ခဲ့တဲ့ကြန့်ခံရေးပါတီဟာ9နှစ်အကြာမှာတကြော့ပြန်ပါတီအတွင်းအာဏာသိမ်းမှုပြန်ဖြစ်မလားဆိုတဲ့ဝေဖန်သုံးသပ်မှုတွေဒီနှစ်ထဲမှာကြည်ကြဲလောင်လောင်ရှိနေခဲ့တာပါဒါပေမဲ့လက်ရှိဥက္ကဋ္ဌဦးတန်းထေးဟာကျမ်းမာရေးအကြောင်းပြချက်နဲ့လဝကဝင်ကြီးဟောင်းဦးခင်ရှိကိုခိတ္တဥက္ကဋ္ဌဖြင့်မကြာခင်ကတာဝန်လွှဲပေးလိုက်တဲ့အတွက်ဖြစ်ပေါ်နေတဲ့ပါတီအတွင်းအုပ်စုတင်းမာမှုတွေကအတိုင်းအတာတစ်ခုထိလျော့သွားပြီလို့ဆိုရမှာဖြစ်ပါတယ်ကျန်းခံရေးပါတီအတွင်းကအကွဲအပြစ်ဟာ2015ရွေးကောက်မတိုင်မီဩဂုတ်လကတည်းကအခြေတည်ခဲ့တာပါ2015ခုနှစ်ရွေးကောက်ပွဲမှာစစ်တပ်ကအဆိုပြုခဲ့သူ143ယောက်ထဲက59ယောက်ကိုပဲပါတီကလက်ခံခဲ့တာဖြစ်ပါတယ်ဒါကြောင့်ဩဂုတ်လ12ရက်နေ့ညပိုင်းမှာလုံခြုံရေးအင်အားကိုတုံးခဲ့တဲ့ပါတီအတွင်းတကောင်ရန်အာဏာသိမ်းပွဲဖြစ်ခဲ့ပြီးနောက်တစ်ရက်ဩဂုတ်လ13ရက်နေ့မှာပါတီရဲ့ခေါင်းဆောင်ပိုင်းအပြောင်းအလဲကိုထုတ်ပြန်ခဲ့ပါတယ်။ဦးသိန်းစိန်ကတမရဖြစ်နေတဲ့အတွက်ပါတီမှာပူတွဲဥက္ကဋ္ဌတာဝန်ယူထားတဲ့သူရဦးရွှေမန်းအထွေထွေအတွင်းရေးမှူးဦးမောင်မောင်သိန်းဗဟိုအလုံးမှုဆောင်ကော်မတီဝင်သူရဦးအောင်ကိုဦးအောင်သိန်းလင်းဦးအောင်ကြည်ဦးမောင်ရှင်ဦးစော်မြစ်ဖေနဲ့ဦးမောင်ပါတို့ပါတီကတာဝန်ဖယ်ရှားခံရပါတယ်။ဦးထေဦးကပူတွဲဥက္ကဋ္ဌဖြစ်လာပြီးဦးတင်နိုင်သိန်းကပါတီရဲ့အထွေထွေအတွင်းရေးမှူးဖြစ်လာပါတယ်။တက်မတော်ကအငိမ့်စားယူခဲ့တာရပ်ပိုင်းမဲရှိသေးတဲ့ဦးတက်နိုင်ဝင်းကပါတီရဲ့တွဲဖက်အထွေထွေအတွင်းရေးမှူးဖြစ်လာခဲ့ပါတယ်။ကြန့်ခိုင်ရေးပါတီဟာ2015ခုနှစ်ရွေးကောက်ပွဲမှာခွက်ခွက်လန်းအောင်ရှုံးခဲ့တဲ့အတွက်အရင်ရွေးကောက်ပွဲမှာရထားတဲ့နေရာအတော်များများကိုလက်လွတ်လိုက်ရပါတယ်။ဒါကြောင့်နောက်တစ်နှစ်အကြာ2016ခုနှစ်ဩဂုတ်လမှာပါတီညီလာခံလုပ်တော့လက်ရှိဥက္ကဋ္ဌဦးတန်းထေကဥက္ကဋ္ဌနေရာကိုရရှိခဲ့ပါတယ်။ဒုတိယဥက္ကဋ္ဌတွေအဖြစ်တော့ဦးခင်ကြီးနဲ့ဦးမြတ်ဟင်းကိုအရွေးခံခဲ့ရပြီးဗဟိုအလုံးမှုဆောင်42ယောက်ဗဟိုကော်မတီဝင်295ယောက်နဲ့အရန်ဗဟိုကော်မတီဝင်95ယောက်ကိုရွှေ့ချေခဲ့ပါတယ်။ဒါပေမဲ့နောက်တက်လာတဲ့ပါတီခေါင်းဆောင်တွေဟာသူ့ရဲ့အမာခံနေမြေလို့သတ်မှတ်ထားတဲ့မဲဆန္ဒနဲ့အများအပြားကိုစီးယုံတာမနိုင်တော့တဲ့အတွက်2020ရွှေ့ကောက်ပွဲမှာပိုပြီးအရှုံးကြီးရှုံးပြန်ပါတယ်။ဒါကြောင့်2021မှာကျင်းပမယ့်တတိယအကြိမ်ပါတီညီလာခံမှာပါတီဝင်တွေကခေါင်းဆောင်အပြောင်းအလဲကိုမျှော်လင့်နေကြတာပါ။ဒါပေမဲ့ကိုဗစ်ကရောဂါနဲ့စစ်ကောင်စီရဲ့အာဏာသိမ်းမှုဖြစ်စဉ်တွေကြောင့်ပါတီညီလာခံကိုမကျင်းပနိုင်တော့တဲ့အတွက်ဒီနှစ်ဇွန်လမှာဗဟိုကော်မတီအစည်းအဝေးကိုသာကျင်းပခဲ့ပါတယ်။ဒီအစည်းအဝေးမှာပါတီအတွင်းအကွဲအပြဲကပိုပြီးသိသာလာပါတယ်။ကျန်းခိုင်ရေးပါတီဟာလာမယ့်နှစ်မှာစစ်ကောင်စီကကျင်းပဖို့စီစဉ်နေတဲ့ရွှေကောက်ပွဲမှာနေရအများအပြားမှာအနိုင်ရမယ်လို့ယူဆနေပါတယ်။ဒါကြောင့် PR စနစ်နဲ့ကျင်းပမယ့်ဒီရွှေကောက်ပွဲမှာနေရအချိုးအစားတစ်ခုရပြီးတက်ကိုယ်စားလှယ်တွေနဲ့ပေါင်းရင်အစိုးရဖွဲ့နိုင်မယ်လို့မျှော်လင့်ချက်ကြီးကြီးမားမားရှိနေတဲ့ကျန်းခိုင်ရေးပါတီဟာအခုအချိန်မှာပါတီအတွင်းနေရလူပွဲတွေကလည်းထိမနိုင်သိမရဖြစ်လာပါတယ်။တန်းကြောင့်ပါတီဥက္ကဋ္ဌဦးတန်းထေးရဲ့အုပ်စုနဲ့မင်းကင်းဦးမောင်မြင့်ဘူးလတ်လှဆွေတို့ရဲ့အုပ်စုပါတီအတွင်းတိုက်ပွဲတွေလည်းဖုံးမရဖိမရဖြစ်လာပါတယ်။အထူးသဖြင့်မင်းကင်းဦးမောင်မြင့်ဟာပါတီအတွင်းမကျေနပ်မှုတွေကိုပွန့်ပွန့်လင်းလင်းထုတ်ဖော်ပြောဆိုသူအဖြစ်နာမည်ကြီးပါတယ်။သူဟာဦးသိန်းစိန်အစိုးရလက်ထက်မှာနိုင်ငံခြားရေးဒုဝန်ကြီးအလုတ်သမားအလုတ်အကိုင်နဲ့လူမှုဖူလုံရေးဝန်ကြီးစမ္မူဌာနဝင်စီအဖြစ်တာဝန်ထမ်းဆောင်ခဲ့သူပါ2015ရွေးကောက်ပွဲမှာမင်းကင်းမဲဆန္ဒနယ်ကဝင်ပြိုင်တော့ပြိုင်ဘက်ကိုယ်စားလှယ်ကိုမဲအနှဲငယ်နဲ့သာအနိုင်ရခဲ့ပေမဲ့2020ရွေးကောက်ပွဲမှာတော့ NLD ကိုယ်စားလှယ်ကိုမဲအပြတ်အသတ်နဲ့ရှုံးခဲ့သူဖြစ်ပါတယ်သူဟာကြံ့ခိုင်ရေးပါတီရဲ့ပါတီပြောရေးဆိုခွင့်ရှိသူဒေါက်တာနန်းနာလှမြစ်ကပါတီရန်ပုံငွေ7,200ကိုဗဟိုအလုံးမှုဆောင်ကော်မတီရဲ့ဆုံးဖြတ်ချက်နဲ့ချေးယူသုံးဆွဲခဲ့တာဟာပါတီရန်ပုံငွေကိုဓမြတိုက်တဲ့လောက်ရဖြစ်တယ်ဆိုပြီး
15မိနစ်ကျော်ကြာရုပ်တံဖိုင်တစ်ခုမှာဆွဆွဲပြောဆိုခဲ့သူလည်းဖြစ်ပါတယ်။ဒါကိုမင်းကင်းမောင်မြေဘဝတကွေးလိုအမိပေးထားတဲ့ရုပ်တံဖိုင်မှာပါတီအတွင်းကအကွဲအပြေဇလံအတော်များများကိုလည်းပြောဆိုထားတာပါ။ဘူးလန့်လှဆွေဆိုတာကတော့အထူးမိတ်ဆက်ပေးစရာမလိုတဲ့သူပါ။ဒါကြောင့်လက်ရှိဥက္ကဋ္ဌဦးတန်းထေးကိုဖြုတ်ချလိုသူတွေထဲမှာမင်းကင်းဦးမောင်မြေဘူးလန့်လှဆွေဦးတောင်အေးဦးလှထွန်းဦးမြတ်ဟိန်ဦးသိန်းစောဦးသိန်းအောင်ဦးမြင့်လှိုင်တို့ပါဝင်တယ်လို့နေပြည်တော်သတင်းအရှင်းမြစ်တွေကဆိုပါတယ်ဒီလိုအနေထားတွေကြောင့်စစ်ကောင်စီရဲ့အမာခံလူယုံဖြစ်တဲ့ယာယီဥက္ကဋ္ဌဦးခင်ကြီးဟာအော်တိုဘာလဆန်းမှာကျင်းပဖို့စီစဉ်ထားတဲ့ပါတီညီလာခံမှာပါတီဥက္ကဋ္ဌဖြစ်နိုင်ကြီးအများဆုံးလို့ယူဆနေကြပါတယ်ဦးတန်းထေးအုပ်စုဝင်လို့တတ်မှတ်ခံထားရတဲ့ဒုဗိုလ်ချုပ်ကြီးဟောင်းအထွေထွေအတွင်းရေးမှုဦးတက်နိုင်ဝင်ဗဟုအလုံးမှုဆောင်တွေဖြစ်ကြတဲ့ဒုတိယဗိုလ်ချုပ်ကြီးဟောင်းဗိုလ်ချုပ်ကြီးဟောင်းလှထေးဝင်အပါအဝင်အ ਨੇ ဆုံးဗဟုအလုံးမှုဆောင်6ရောက်လောက်နှုတ်ထွက်မယ်ဆိုတဲ့သတင်းတွေကလည်းထွက်ပေါ်နေပါတယ်လက်ရှိမှာကြံ့ခိုင်ရေးပါတီရဲ့ခိတ္တဥက္ကဋ္ဌဖြစ်တာဝန်ယူထားတဲ့ဦးခင်ကြီးဟာဗိုလ်မှူးချုပ်ဟောင်းတယောက်ဖြစ်ပြီးဦးသိန်းစိန်လက်ထက်မှာရဲချုပ်ပြည်ထရေးဒုဝန်ကြီးလဝကဝင်ကြီးဖြစ်တာဝန်ယူခဲ့သူဖြစ်ပါတယ်။နဝတနာအဖလက်ထက်မှာရဲချုပ်ဖြစ်လာတဲ့အတွက်2009ခုနှစ်ရွှေဝါရောင်တော်လန်ရေးကိုအစမ်းဖက်ဖြိုခွဲတဲ့နေရာမှာကုတ်ကဲခဲ့သူလည်းဖြစ်ပါတယ်။2015ရွှေကောက်မတိုင်ခင်ဦးသိန်းစိန်အစိုးရအဖွဲ့ကအနားယူပြီးကြံ့ခိုင်ရေးပါတီရဲ့ပါတီစည်းကမ်းထိန်းသိမ်းရေးကော်မတီဥက္ကဋ္ဌဖြစ်လာခဲ့ပါတယ်။2015ရွေကောက်ပွဲမှာ ARV တိုင်းဒေသကြီးမဲဆန္ဒနယ်6ကနေဝင်ရောက်ရှင်ပြိုင်ခဲ့ပေမဲ့ပြိုင်ဘက် NLD ကိုစလေကိုရှုံးနိမ့်ခဲ့ပါတယ်။2020ရွေကောက်ပွဲမတိုင်ခင်ကြံ့ခိုင်ရေးပါတီမှာဒုတိယဥက္ကဋ္ဌနှစ်ဖြစ်ခဲ့ပါတယ်။2020ရွေကောက်ပွဲမှာရန်ကုန်တိုင်းဒေသကြီးစိတ်ကြီးခနောင်တို့မဲဆန္ဒနယ်ကနေပြည်သူ့လွှတ်တော်ကိုစလေလောင်းဖြင့်ဝင်ပြိုင်တဲ့နေရာမှာလေပြိုင်ဘက် NLD ကိုစလေကိုထပ်ပြီးရှုံးနိမ့်ခဲ့ပြန်ပါတယ်။ဥခင်ရှိဟာစစ်ကောင်စီရဲ့အမာခံဖြစ်တဲ့အတွက်စစ်ကောင်စီအာဏာမသိမ်းခင်နဲ့အာဏာသိမ်းပြီးနောက်ပိုင်းစစ်တပ်ထောက်ခံပွဲတွေကိုဥဆောင်ခဲ့သူလည်းဖြစ်ပါသေးတယ်။ဥခင်ရှိဟာရန်ကုန်မှာလုပ်ခဲ့တဲ့စစ်တပ်ထောက်ခံပွဲတွေမှာအာဏာမသိမ်းခင်မှာ12ပွဲအာဏာသိမ်းပြီးနောက်12ပွဲစုစုပေါင်း22ပွဲရှိခဲ့ပြီးဇန်နဝါရီလ21ရက်နေ့ကနေဖေဖော်ဝါရီလ25ရက်အတွင်းဖြစ်တဲ့ပါဝင်တဲ့လူဝင်ကဘလောက်ရှိတယ်ဆိုတာတွေကအစဝင်ကြီးဟောင်းဦးစိုးသိန်းရေးသားထားတဲ့ဒီမိုကရေစီဒုတိယအစိုးရတစ်နဲ့မြန်မာနိုင်ငံဒုတိယအတွဲစာအုပ်မှာရေးသားထားတာကိုအေယာဝတီသတင်းဌာနရဲ့ဖော်ပြချက်မှာတွေ့နိုင်ပါတယ်စစ်ကောင်စီအာဏာသိမ်းပြီးရဲ့နောက်တကြော့ပြန်လာဝကဝင်စည်းဖြစ်လာပြီးတစ်နှစ်ကျော်အကြာဩဂုတ်လ19ရက်နေ့မှာတော့စစ်ကောင်စီကဥခင်ကြီးကိုတာဝန်ကအနားယူခွင့်ပြုခဲ့ပါတယ်အခုလိုလာဝကဝင်ကြီးတာဝန်ကနေအနားယူခွင့်ပေးလိုက်တာဟာစစ်ကောင်စီအနေနဲ့သူတို့ကျင်းပမဲ့ရွေးကောက်ပွဲမှာကြံ့ခိုင်ရေးပါတီကနေရာအများစုကိုအနိုင်ရစေပြီးတက်ကိုစလေတွေနဲ့ပေါင်းပြီးအစိုးရဖွဲ့လို့တဲ့အတွက်ဖြစ်တယ်ဆိုတဲ့သုံးသပ်မှုတွေကလည်းရှိနေပါတယ်စစ်ကောင်စီဟာလာမယ့်2023မှာကျင်းပဖို့စီစဉ်နေတဲ့ရွေးကောက်ပွဲမှာပီအာလို့ခေါ်တဲ့ပါတီစီရင်မှာအချိုးကျကိုစားပြုစနစ်ကိုကျင့်သုံးမယ်လို့ဆိုပါတယ်။အပိစီရင်စနစ်ဖြစ်တဲ့အတွက်အမျိုးသားလွှတ်တော်ပြည်သူလွှတ်တော်ပြည်နယ်လွှတ်တော်တွေနဲ့ဒိုင်းဒေသကြီးလွှတ်တော်တွေအားလုံးမှာကျင့်သုံးမယ်လို့သိရပါတယ်။ရွေးကောက်ပွဲရလက်မှာခိုင်လုံမဲ့အနိုင်ရသလောက်ပါတီကအချိုးကျကိုစားလေနေရာရမှာဖြစ်ပြီးကိုပိုင်အုပ်ချုပ်ခွင့်ရတိုင်းနဲ့ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေမှာတော့အရှင်စနစ်တိုင်းကျင်းပမယ်လို့ဆိုပါတယ်။ဒါကြောင့်ကြံ့ခိုင်ရေးပါတီဟာအချိုးကျကိုယ်စားလှယ်များများဆဆရဖို့အလားအလာရှိနေရကြောင့်စစ်ကောင်စီကျင်းပမယ်ရွေးကောက်ပွဲမတိုင်ခင်ပါတီအတွင်အာဏာလွန်ဆွဲပွဲတွေရှိနေတာဟာထူးပေမဲ့စမ်းတဲ့ကိစ္စတော့မဟုတ်ပါဘူး။ရွေးကောက်ပွဲမှာနေရာအများစုရရင်လွှတ်တော်တွေကတက်ကိုယ်စားလှယ်တွေနဲ့ပေါင်းပြီးအစိုးရဖွဲ့ဖို့မျှော်လင့်နေတာကြောင့်မကြာခင်ကျင်းပမဲ့ကြံ့ခိုင်ရေးပါတီရဲ့ညီလာခံမှာနေရာလူပွဲတွေအုပ်စုဖွဲ့မှုတွေကိုတွင့်မြင်ရအောင်မှာကတော့အသေးအချာပဲဖြစ်ပါတယ်